来有时啊，说不明的哪，当代起，将代起的哪也个旧梦，天仙也让我的，突然塞牙落，突然塞牙落，不得提了哪。南边有家，芝麻绿的，一大路爱你的江，碧绿的波。那一个沙妹，是不是夕阳？
ရေရနာပညာဒါနစကုဒါနအောက်ဆီဂျင်အလုံးစီဝိဒဒါနအတ္တစဖို့ထားဝစဉ်လူကောလီယာဘဝရိတ်တာမြင်မကြပေါ်ထိုးရင်ဒီစရာလုံးလားစိတ်ခါတနာတရားဟာဖျားဓမ္မကတိကအကျော်မူကျေးဇူးရှိဆာစီလိုမဆုံးဘုံဘန်းရှင်သမုတ်တည်ရင်ကိုယ်လိုသာသနာတော်ကြီးတရားပါတရားတည်းထက်အစတန်ပြန်လို့ဘုံဘန်းเสียเต
Jangan lupa like, share, dan subscribe.